ရှိတို့ရဲ့စံတားလဲလာကားလေးရမယ့်အစီအစဉ်လာပါပြီ။ Toyota Better Car စီ၊ Camo Motorcycle စီ၊ Oppo Phone လုံး30၊ရှေ့တမတ်သား50စု၊ငွေကျပ်သသိန်းစု60စု၊ရရှိတို့ product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းနော်။အခုပဲအမည်မပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီးရရှိတို့ဘုံနဲ့ထင်အဆက်လိုက်ရ။ဒီနေရာကိုရောက်ဖြစ်နေတာအဓိကကျွန်တော်ရဲ့အမတွေပေါ့နော်အမတွေကကျွန်တော်ပြည့်တဲ့အမရရနေပြီးတော့ဒီနေ့ရွှေရှင်သွားကြည့်မယ်ပေါ့ရွှေရှင်သွားကြည့်မယ်ဆိုကျွန်တော်မတော့ဟိုလိုက်ဖို့စိတ်ကူးမရှိသေးဘူးဒါပေမဲ့ဘာကားလဲပေါ့မြင်လိုက်တာပေါ့မှာခါရာတို့ပြထားတဲ့ကားတဲ့ဆိုတော့အချိန်မှာဟာဆိုကျွန်တော်ကြည့်မယ်လို့ညီလေးနဲ့လည်းမတွေ့တာကြာပြီလို့ဆိုတော့ကျွန်တော်ဒါပေမဲ့အင်ကြည့်မယ်နော်ဆိုတဲ့အချိန်မှာပြန်ပြောလိုက်တော့တို့ကနေတော့ခါရာကိုကိုယ်ဟင်းနဲ့ကြည့်မယ်ဆိုတော့ဟာဆိုကျွန်တော်ကိုယ်ဟင်းနဲ့မတွေ့တာကြာပြီတဲ့လက်ကနေမှာကျွန်တော်ရင်ဆုံလိုက်မယ်ပြီးတော့မှရုပ်ရှင်ကြည့်မယ်ဆိုတော့ရောက်လာကျွန်တော်ပထမဆုံးသူဘယ်လိုအဲ့လိုကဆိုတော့သပင်ကိုသွားမြင်တယ်လေဟုတ်ဘယ်တော့ဒီကအဲ့စပယ်ထားရလဲဆိုတော့မတိလိုက်အခုမှသူနဲ့ပြန်ပြောတော့အကိုအဲ့က3နှစ်လောက်ကြာပြီတဲ့အဲသူပြိုင်ပွဲတွေဝင်ပြီးတော့လင်းအောင်ချင်းမှရိုက်ထားတာဆိုတော့အဲ့ကလည်းမှဒါပေမဲ့သူဝတ်ထားစားတာလေဒီချိန်ထိကြည့်လို့ကောင်းတယ်လေအဲသူနဲ့လည်းအဲသူဘာမှတိတ်ပြီးတော့မတိသေးတဲ့အချိန်ကအဲ့ဒီလေးပေါ့နော်အဲ့လိုဟိုလူငယ်လေးရဲ့တယောက်ရဲ့အဲ့ဒီလေးအေးဆေးလေးပဲအခုတော့သူလူငယ်လေးပုံတော်ဘောနော်ကျွန်တော်ဒီမိုးရင်းပိုင်းမှာကျွန်တော်တို့ပွဲနာတယ်ပေါ့ပွဲနာထားပြီးတော့အစ်စ်ပြန်လဲပြင်ဆင်ရေးပေါ့နော်အဲဆက်ရပြင်ဆင်ရေးတွေကိုအကုန်လုံးကျွန်တော်တစ်ဖွဲ့လုံး motivation လောက်တာအစပြီးလို့ရှိရင်အဲ performance အတစ်တွေရော program အတစ်တွေရောထည့်ပြီးတော့ကျွန်တော်တို့မြို့ရရိုးရအောင်ကမ္ဘာရိုးရအောင်ဝိုင်းရင်ချင်းကိုနှစ်ခုပေါင်းပြီးတော့ဒီထင်မှုတွေကျွန်တော်စဉ်းစားနေကြပါဟုတ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကပြောတာပေါ့ဗျဒီခေတ်အနေထားဆိုတာခေတ်ရဲ့အနေထားလဲပါသေးတယ်ရိုးရအောင်လုပ်ကန်နေခြင်းမဲ့အဲရိုးရအောင်ခေတ်ကောရှင်တွဲပြီးဘယ်လိုပေါင်းဆက်မလဲဆိုတာကိုကျွန်တော်တို့ကဟိုစဉ်းစားနေရတာပေါ့အဲ့အပိုင်းကိုပုံများသွားတယ်ပေါ့နော်ရိုးရထင်းထင်းမိမှုလည်းပါတယ်ကျွန်တော်တို့တပင်တွေတွေနဲ့ရိုးရထင်းထင်းချင်းတက်ပညာကိုလူပညာကိုလည်းလှောက်ဆောင်တယ်လို့တကယ်ရိုးရစစ်စစ်တွေကိုထင်းထင်းနေတဲ့ရည်ရွယ်မှုကြီးဌာနကြီးလည်းရှိတဲ့အတွက်ကျွန်တော်တို့ဒီထင်းထင်းနာကတပိုင်းအဲပြီးတော့တိထွင်းနာပေါင်းဆက်တာတပိုင်းဆိုပြီးတော့ကျွန်တော်နှစ်ပိုင်းရှိပါတယ်ကျွန်တော်ကတော့ရိုးရနဲ့ပေါင်းဆက်တိထွင်းခြင်းကိုကျွန်တော်ကအသာပေးပါတယ်အချို့လူတွေကရိုးရကိုရိုးရအတိုင်းဆက်သွားတဲ့သူတွေရှိတယ်လို့ကျွန်တော်ကဒီဘက်ခေတ်မှာကျတော့ဒီခေတ်ကလူငယ်တွေလည်းချီလို့ရအောင်ပြီးတော့ရိုးရလည်းမပြက်အောင်ကျွန်တော်ကနှစ်ခုပေါင်းဆက်ပြီးကျွန်တော်သွားပါသူလေးနဲ့မြန်ဒိုက်ခီလို့ခေါ်တယ်ဟိုဒိုက်ခီလို့သူ့အဖေပေးထားတာပေါ့နော်အဲကျွန်တော်တို့ကသူ့ဒိုက်ခီလို့ဟိုအရင်ချစ်ဖို့ကောင်းတယ်ဒီနေ့မှလေကျွန်တော်ပထမဆုံးကဟိုမမွေးရခင်ကတော့ကျွန်တော်အဲ့လောက်ဒီနေ့မှဩဒီလေးပေါ့နော်အမကလေးမွေးမယ်ပေါ့ဒီကိုလည်းကျွန်တော်ပြောခဲ့တယ်လို့ပေါ့အင်ဒီဂျူရီမှာကလေးတွေနဲ့အမြဲလမွန်းတမီးရှိခဲ့တာပေါ့ကျွန်တော်တို့ကဒီ bright tag ကြီးရွေးပါမှာဆိုလို့ရေမြို့မကလေးတွေပါနဲ့ဆုံတွေ့နေကြတော့အဲ့တော့အေးစေးပဲကလေးမွေးမယ်ဆိုတော့အေးပေါ့ကလေးလေးတယောက်ထွက်လာတကယ်သူမွေးတော့မယ်ဆိုတော့နေ့မနေ့မှာကျွန်တော်တစ်ချိန်လုံးမေးနေဟဲ့အဆင်ပြေလားကောင်းပြီလားအချိန်နေဘယ်လိုရှိလဲပြောပါဦးကျွန်တော်အဲကျွန်တော်အဲပြီးတော့စားရကျွန်တော်မြင်လိုက်ရတဲ့အချိန်ပေါ့နော်ညရတွန်းတာပဲဆိုတော့ကျွန်တော်အရင်ထဲမှာလေဟို PD လေးတစ်ခုပေါ့ဟိုကျွန်တော်တို့စံပြရဲ့မျိုးဆက်လေးလို့ပြောလို့လည်းရတယ်ဒါပေမဲ့အဲ့ဒါကလည်းတချို့လူတွေကြတော့ကျွန်တော်တို့ချစ်တဲ့စိတ်နဲ့ပေါ့နော်ကလေးလေးကိုဟာမင်းသားလေးတယောက်ဒူးလာတယ်ဆိုသူကပြောကြပြန်မယ်ကျွန်တော်အနေနဲ့အဲ့လိုမဟုတ်ပါဘူးဘာလို့လဲဆိုတော့ကလေးလေး तू လုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကလုတ်ပေးမယ် तू မလုတ်ချင်ဘူး तू အခြားနီးလမ်းကိုမလျှောက်မယ်ဆိုလည်းကျွန်တော်ကလုတ်ပေးမယ်ကျွန်တော်တို့ကလုတ်ပေးမယ်ဒါပဲအဲဟို तू ကဝါသနာပါအမှုပညာကိုဝါသနာပါတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ထပ်ပြီးတော့မျိုးဆက်တစ်ခုဖြစ်တာပေါ့နော် तू ကဝါသနာမပါဘူးတခြားလူကိုပဲလျှောက်မယ်ဆိုရင်သူရဲ့ဘဝအတူယူချက်ခွင့်ရှိတဲ့အတွက်ကျွန်တော်တို့ကအလားကိုဒီနေ့အဖြစ်ပံ့ပိုးပေးမယ်အဲ့တော့ကလေးရောလူကြီးရောချမ်းမှာပါတယ်မမကြီးကိုကျွန်တော်စတယ်ကလေးရကွာလို့ခုလေးနဲ့တူတော့ချောတော့ဟဲ့ဒီမှာစက်တွေအပြည့်နဲ့မိနဲ့တူလာတယ်ပေါ့ကလေးကနေငါ့ကိုအရန်ချိထားတော့ကို့မောင်နေအရန်ချစ်တဲ့ကကြောင့်ငါနဲ့သူကတူတော့ကလေးလေးကငါလိုပဲချောနေဟာစမပြောနေဘူးပဲတကစရနော်ကလေးလေးကလက်ချောင်းလေးတွေရှိရှိလေးတွေချောင်းလေးတွေရှိရှိလေးအဲ့တော့ချစ်ချာလေးကလေးကတော့လူသေးသေးလေးဆိုတော့လေအရန်ချစ်ဖို့ကောင်းတာပေါ့ကျွန်တော်ကတော့ကုတူလေးဆိုတော့ချစ်တာပေါ့လေအခုတော့ကျွန်တော်ပုံတင်တာထက်တော့သူကပိုလိုက်များနေတယ်လို့လည်းပြောနော်အဲ့ဒါကျွန်တော်မှပီတီတင်တာပေါ့နော်မင်းနဲ့ဖီနဲ့ရတော့ဒီလောက်ကိုရှိရင်ဘမကြီးနောက်ကိုလိုက်သွားမယ်ပေါ့နော်ကျွန်တော်ကတော့မလိုက်သွားဘူးအဲ့ဒါဘာလို့မလိုက်သွားရလဲဆိုလို့ရှိရင်လေအကျွန်တော်ဒီမှာလုဆရာလုပ်ငန်းတစ်တွေလုပ်ရမယ်အဲ့ဒါကြောင့်ကျွန်တော်မလိုက်နိုင်ပါဘူးအမကိုကျွန်တော်တို့ဗီဒီယိုခေါင်းနဲ့ပဲလုတ်ဆက်မနေ့ကျရင်ကျွန်တော်ကမနေ့9နာရီဆိုလမ်းထလျှောက်တယ်လေအဲ့ချိန်ဆိုရင်ဒူလေးကိုတစ်ချက်မိတယ်ဟဲ့ဒူလေးနိုးပြီလားအိတ်နေလား
အကြမ်းမရတခါပြောတယ်အဲဗီဒီယိုကောပြောပြီးလို့ရှိရင်နေငင်းကြတခါမေးတယ်သူတွေကတူဘာလို့နေလဲနေလို့ရှိရင်အိတ်နေတယ်ဒီအဲဘာလို့တစ်ချိန်လုံးအိတ်နေလဲကျွန်တော်မေးဒီရွေကတော့ဘာမှမရှိဘူးလေတဲ့သူ့ကို no type ပိုင်းနဲ့ no ဆုပ်ပြီးလို့ရှိရင်သူအိတ်တာပဲတဲ့အဲမေးရအဲ့ဒါသူပြောအခုတော့ကလေးလေးချမ်းမာတယ်လူကြီးလည်းကောင်းအချမ်းမာပါပဲအားလုံးလည်းဒီဂျေဇူးတွေကတော့ဒါပိသက်ရဲ့မေတ္တာတွေအေးပိသက်တွေအေးဆောင်းလျှောက်တဲ့ဂျေဇူးတွေကိုဂျေဇူးများတင်ပါတယ်အခုလောဆယ်တော့သူလေးကိုဟိုထိန်းဖို့စိတ်ကူပဲရှိတယ်ကျွန်တော်တို့ကနိုင်ကြိုးစားရအောင်ပဲအဲပြီးတော့ကျွန်တော်နောက်မှာမိသားစုတွေအများကြီးချက်နေသေးတယ်တော့ကျွန်တော်အရေးမိသားစုအရေးပြီးရင်ကျွန်တော်အရေးလာမှာပေါ့ဖြည်းဖြည်းဖြည်းလာအောင်ပေါ့အားကျေးဇူးများတင်ပါတယ်ဟိုကျွန်တော်တို့အနေနဲ့ပြောချင်တာကတော့ဒီနေ့မှာအရင်နေ့တင်တဲ့မတူတဲ့ပုံစံအနေနဲ့သပင်လောကမှာမမြင်ရသေးတဲ့ပုံစံအသစ်တွေနဲ့ကျွန်တော်လာခဲ့ပါမယ်လို့အဲ့အတွက်ကျွန်တော်ရဲ့ခြံစားမှုတည်ထွင်မှုတွေကျွန်တော်တို့တားဖားတွေပေါင်းစပ်မှုတွေဟာပြည့်တတ်တဲ့အသစ်တွေဖြစ်စေရအရာကိုကျွန်တော်လိုချင်လို့ဒီရဲ့ဘိုင်းတင်ကျွန်တော်တို့နှစ်လကျော်ကျော်လောက်ကျွန်တော်တို့နားပြီးပြန်ပြင်ဆင်တည်ထောင်တာပါဒီဟာအားလုံးပါပဲအဲ့တော့ပြည့်တတ်ကြီးတွေအသစ်တွေနဲ့ပြန်လာခဲ့ပါမယ်အဲ့အတွက်လည်းအားပေးပါဦးလို့ပြောချင်ပါတယ်